ကျွန်တော်ဘဝလေးတစ်ခုပါအမြင်လို့နဲ့ခင်ဗျတို့တဲ့ဇာကောင်းနဲ့ဟာသူစုတို့ကြောင့်သူပြလမ်းဆန်တာတွေဆိုရင်ဟာသူစုရုံမှလာရင်ကြားရလေဟုတ်လားဟုတ်တယ်လေကိုထုံးစကားရေးပြဖို့ကိုထုံးတို့လိုအမှုပညာဓာတ်ပုံဆရာတွေမှာအထူးကြံပါတယ်ဆိုတဲ့စကားဆိုတာတော့သူကဘယ်လိုလုပ်ရောမှလဲရှင်